lu tiao ku a pit pe de tat pit de tha ba do nau song pe kwa ba phi lu a long ku pya ma pe chin da chlo pyo pya me sit khwe rue lo nga ro a yan yun sha ni de sit tat rue ka hla a na shin rue ka tu ro tat chin de lu tat pi yin a long pyan pe de ma ne pha a long la yu ba a long pyan pe ti de khmyar ro a di a long ku a sei sei mo mo khwe pi lo mi kin sa ni da chlo me chin da အလုံးမင်္ဂလာပါဘယ်တော့ခါမှကျွန်တော်တော်လိုင်းနဲ့ပတ်သက်ပြီးတော့အတန်မထွက်ခဲ့ဘူးပါဘူးဒါပေမဲ့ကျွန်တော်ဒီတစ်ခါအတန်ထွက်ရတော့မယ်ဘာကြောင့်လဲဆိုတော့လက်နဲ့ကင်ပြီးတော့ပြီးသူအတွက်ပြီးသူအတွက်ဆူနေတဲ့လူတွေဟာတဖြည်းဖြည်းနဲ့အာနာရှင်ပူပြီးတော့ဆန်လာတယ်ဒီစစ်တပ်ထက်ပူပြီးတော့ရုပ်ညက်လာတယ်ဟုတ်လားရစ်ဆက်လာတယ်ဒီအကြောင်းအရာတွေဟာအပြင်ကိုထွက်မသွားအောင်ပေါက်မချားသွားအောင်စစ်တပ်ရဲ့နှီးပြဟာတိုင်းစစ်တပ်ရဲ့စောက်ခြင်းအတိုင်းတတင်းအမောင်ချဖို့အကြောက်တရားနဲ့ထိန်းချုပ်ဖို့တဖြည်းဖြည်းနဲ့ကြိုးစားလာတယ်ဒီအကြောင်းအရာတွေကိုကျွန်တော်တို့ပြောဖို့အချိန်တန်ပြီလို့ကျွန်တော်ထင်တယ်ဆိုတော့တခြား state ကတခြားပြည်နယ်ကတခြားဒေသကလူတွေတွေ့လဲအကျိုးတစုံတရာရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်တို့ချင်းပြည်နယ်ကနေဆက်ပကတိတိကျကျပြောရရင်တွန်းဆောင်မြို့တိုက်ရင်နဲ့သူတို့ဟာသူတို့ကူကီးလူမျိုးတွေကိုကူစားပြုတ်ပါတယ်ဆိုပြီးတော့ဟာလာပြောနေတဲ့တိုက်ရင်ပေါ့နော်တကယ်တကယ်တော့ဒီကကူကီးလူမျိုးတွေနဲ့ဘာမှမဆိုင်ဘူးဒီတက်ရင်နစ်မှာရှိတဲ့လူတွေခေါင်းပေါ်မှာပဲတာဝန်ရှိတယ်လူမျိုးရင်းနဲ့ဘာမှမဆိုင်ဘူးတစ်စက်ထဲမှာဒီကူကီးလူမျိုးထားတို့လူမျိုးစုတာဟာချင်းလူမျိုးရဲ့လူမျိုးစုချင်းလူမျိုးစစ်စစ်တွေပါဆိုတော့တဖြည်းဖြည်းနဲ့သူတို့ဟာလက်နက်လေးတွေရှိလာတော့ဟာလာချင်းမြောင်းတဲ့အတွေ့ခေါ်လေးတွေနဲ့ချင်းမြောင်းတဲ့အမြင်လေးတွေနဲ့စကားပြောလာတယ်ခမဲတို့လက်နက်မရှိဘူးကျုပ်မှာလက်နက်ရှိတယ်ဆိုတဲ့စိတ်တွေရသူတို့ခေါင်းထဲမှာရှိလာတယ်။မကြသေးခင်ကသူတို့တပ်ပစ်လိုက်တဲ့လူတယောက်ပိတ်ဆံရှိတဲ့လူတယောက်ကိုသူတို့တပ်ပစ်လိုက်လှုပ်ကြံလိုက်တယ်။ဘသူမှအပြင်ကိုထုတ်မပြောရဲဘူး။ဒီတိုင်းပဲပပျောက်သွားတယ်။ဘာကြောင့်လဲဆိုတော့သူတို့ကိုကြောက်ရတာကိုစစ်တပ်ထက်သူတို့ကိုပူကြောက်နေရတဲ့အခုချိန်မှာ။ပြီးတော့မကြသေးခင်က၄ရက်၅ရက်တုန်းကကျွန်တော်မွေးဖွားတဲ့မြုပ်ခန့်ပတ်မြုပ်မှာလူငယ်တယောက်ကိုတတ်လိုက်တယ်။အကြောင်းပြချက်ကသူတို့အများကြီးပေးတယ်သူတို့ရဲ့လှုပ်ရက်တွေစောက်ကျင်တွေဟာဒီစစ်တပ်ဒီမအေးလို့ရဲ့စစ်တပ်တွေ ਨੇ တပုံစံတည်းပဲထွက်လာတာကျွန်တော်တတိထားမိတယ်သူတို့လူတယောက်ကိုမကျဉ်းတတ်တော့ဘူးလူတယောက်ကိုတတ်ချင်နေပြီဆိုရင်အကြောင်းပြချက်ရှာပြီးတော့ဆွဆွေးချက်တွေရှာပြီးတော့ချစ်ကလေးညက်ကလေးတတ်တယ်လို့တတ်ပါတယ်နံပါတ်1ကသူတို့ဟာပေါ်တင်ကြီးကိုစစ်ကြီးတွေကောက်တယ်ဘိန်းခင်းတို့ဒီပိတ်ဆံရှိတဲ့လူကုန်ထန်တို့စီမှာစစ်ကြီးတွေကောက်တယ်လို့ကျွန်တော်ကြားသိရပါတယ်ဒီတည်င်းတွေကခင်ဗျားတို့လူတွေနဲ့ရမှာမဟုတ်ဘာကြောင့်ဆိုတည်င်းအမောင်ချခံရတယ်သူတို့အကြောက်တရားနဲ့နေမီတွေကိုအုပ်ဆူးချင်နေတာထားပါကျွန်တော်စစ်ပြောရရင်ခုနကသူတို့တတ်လိုက်တဲ့လူဟာတော်လိုင်းရေးကာလတုန်းကပထမဆုံးတော့လူငယ်လေးတွေကိုစုပြီးတော့တော်လိုင်းရေးအတွက်တိုက်ပွဲဝင်တဲ့လူဖြစ်ပါတယ်သူတို့အဒွန်းထဲမှာပြဿနာတွေဘာတွေဖြစ်ခဲ့လဲကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်သိတာတခုဟာသူတို့ထုတ်ထားတဲ့ statement ပေါ့နော်သူတို့ထုတ်ထားတဲ့စာကိုကျွန်တော်ကြည့်လိုက်တော့ဟိုကောက်မှာတတ်ရလောက်အောင်အစ်စ်ကိုချက်ကလေးငင်ကလေးလိုတတ်ရလောက်အောင်ဆွဆွေးချက်တွေဟာအကောင့်ထဲဘာမှမရှိဘူးသူတို့ရဲ့ကြောက်ချီးပန်းပြီးတော့ဆွဆွေးချက်သာဖြစ်တယ်ဟိုကောက်မှာဘာမှကျူးလွန်ထားတာမရှိသေးဘူးလက်နဲ့ကြိုက်ပြီးတော့နိုင်ငံကြီးလှုပ်ပြီးတော့သူတို့အတွေ့ခေါ်တွေဟာဇုံလူမျိုးကိုကီးလူမျိုးစုတဲ့လူမျိုးဆွေးလေးတွေရှိတယ်နီအကူရင်းဆိုတဲ့စိတ်တွေတော့မရှိနိုင်ဘူးလူမျိုးချင်းချင်းဆိုတဲ့စိတ်တွေတော့မရှိနိုင်ဘူးဆိုတော့လူမျိုးဆွေးပုံကူကြီးပြဿနာတွေနဲ့လူတယောက်ကိုအလွေလေးတတ်လိုက်တယ်လို့ကျွန်တော်မြင်တယ်နံပါတ်2အချက်ဟာတော်တော်လေးစိုးပါလေငါတို့ပိုင်တဲ့နေမီထဲမှာလှုပ်ရှားလာလို့တဲ့ဟာတော်လန်ကြီးမှာဘုံရန်သူအာနာရှင်ကိုအတူတူတော်လန်နေတဲ့လူတွေအချင်းချင်းဘာဖြစ်လို့သူ့မီကုမီသူ့နေကုနေဆိုပြီးတော့အယန်းတွေအာနာရှင်စနီရတာတော့ကျွန်တော်ပြောတာရှင်းရှင်းလေးဒီတော်လိုင်းစခဲ့တုန်းကတကယ်လို့ကင်အင်ယူတော့ဟုတ်လားဒီကချင်တို့ကရင်တို့ကငါတို့နေမီကိုခင်ဗျားတို့မလာနဲ့ဆိုပြီးတော့အယန်းကိုခါခါတီးတီးငင်းခဲ့ရင်ကျွန်တော်တို့ဒီနေ့ဒီချိန်မှာအင်ယူကြီးတို့ရှိစရာအကြောင်းမရှိဘူးဒီ PDF တို့ရှိနေစရာအကြောင်းမရှိဘူးသူတို့သဘောထားကြီးစွာတဲ့ငါတို့ဟာဘုံရန်သူတူတူပဲဆိုတဲ့စိတ်သဘောထားကြီးစွာတဲ့ welcome kit အခုဒီလူတွေရဲ့လှုပ်ရဟာငါတို့ရဲ့ပိုင်းနဲ့နေမီချဲမှာခင်ဗျားလှုပ်ရှားလို့အပြစ်ရှိတယ်ဆိုပြီးတော့တတ်ပစ်လိုက်တာစိုးတော့ကျွန်တော်မေးချင်တယ်ခင်ဗျားတို့ရဲ့လက်နက်ကင်ပြီးတော့တောခူရတဲ့ရည်ရွယ်ချက်ကပါတော့ခင်ဗျားတို့ဟာအာနာရှင်ထက်ပြီးသူကအခုကြောက်နေရတယ်စစ်တပ်ထက်ခင်ဗျားတို့ကိုပူကြောက်နေရတယ်အတမထွက်ရဲ့ဘူးဘယ်သူမှ
ဘာဖြစ်တယ်ညာဖြစ်တယ်ဘယ်သူမှအတမထွက်ရဲဘူးတေချာတာကတော့ခမည်းတော်ဟာပြီးသူအတွက်မဟုတ်တာပြီးသူကခမည်းတော်အပေါ်မှာအယုံကြည်မရှိဘူးဆိုတာတေချာသွားပြီစစ်တပ်တော်ဒီလောက်ထိမရက်စစ်ဘူးဆိုတဲ့ငိုတန်တွေညင်းညူတန်တွေဟုတ်လားကြားနေရပြီဒါဆိုရင်ခမည်းတော်ကဘယ်သူတွေရက်တည်နေတာလို့ခမည်းတော်ကဘယ်သူကိုတော်လာနေတာလို့ခမည်းတော်ကိုယ်တည်းကအာနာရှင်ဆိုတော့ခမည်းတော်ကဘယ်သူကိုတော်လာနေတာလို့နေမီလူချင်းလှုပ်လာကိုကျူးအတွက်လာစက်ကြီးတွေကောက်ချင်းနေလှုပ်လာဖက်ဒရယ်တို့ဘာတို့ရတဲ့ခါကြရင်အစင်တဲ့ဒီနေမီကိုအုပ်စုဖို့ကြိုးစားနေတာလားကျွန်တော်တို့မုန်းနေတာအာနာရှင်ဖြစ်တယ်အခုခမည်းတော်ရဲ့လှုပ်ရှက်တွေအာနာရှင်စောက်ရမ်းဆန်လာတယ်နံပါတ်3အချက်ဟာခမည်းတော်တပ်ပစ်ပြီးသားလူတယောက်ကိုတရားလုံးတဆွေလုံးတမျိုးလုံးမြုပ်မိမြုပ်ဖတွေဟုတ်လားလူကြီးတွေဘာသာရေးခေါင်းဆောင်တွေလာပြီးတော့မျက်နှာငယ်လေးနဲ့ကျွန်တော်တို့အလောင်းလေးပြန်ပေးပါဆိုပြီးတော့လာတောင်းတာခမည်းတော်ဘယ်လိုဆက်ဆံလဲတနန်ပြောင်းတဲ့ချိန်ပြီးတော့ခမည်းတော်မချိနေဘူးလားတေးချင်းလားဆိုပြီးတော့ရစ်မှုယူပြီးတော့ဟုတ်လားချင်းချောက်နေတာတွေဟာခမည်းတော်ပြီသူအတွက်ရက်တည်နေတယ်လို့ခမည်းတော်ပြောရဲလားပြီသူဘက်ကိုတနတ်ပြောင်းတဲ့ပြန်ချိန်နေရတယ်ခမည်းတော်ရဲ့ရက်တည်ချက်ဟာဘယ်သူအတွက်တော့ခမည်းတော်ဘယ်သူကိုတော်လာနေတာတော့ယူယူတတတဲ့မင်းနေတာပါစကားမဆက်အခုကျွန်တော်ပြောနေတာဟာမြန်မာပြည်မှာရှိနေတဲ့တော်လိုင်းသမားတွေအားလုံးကိုမဆိုလိုဘူးချင်းပြည်နယ်မှာရှိနေတဲ့တော်လိုင်းသမားတွေကိုမဆိုလိုဘူးတွန်းစာမြုပ်နယ်မှာရှိတဲ့ဒီတပ်ရင်းနှစ်ကိုစိုးလို့တာဖြစ်တယ်ဒီအကြောင်းအရာတွေကိုစဉ်းစားပြီးတော့ကျွန်တော်ခေါင်းထဲမှာဘာပေါ်လာလဲဆိုတော့1988နောက်ပိုင်းမှာဒီအကြီးခဲနောက်ပိုင်းမှာပေါ်လာတဲ့ဒီတော်လိုင်းရေးတပ်လေးတွေအကြောင်းကိုအနည်းငယ်သိစေချင်တယ်ခင်ဗျားတို့လည်းသိပြီးသားဖြစ်မှာဟုတ်လားပထမပိုင်းမှာပြည်သူကအားပေးတယ်ပြည်သူကကြူဆူတယ်နောက်ပိုင်းမှာတနတ်ပြောင်းလဲတွေပြည်သူဘက်မှာတနတ်မရှိတဲ့ပြည်သူဘက်မှာတနတ်ပြောင်းလဲတွေချိန်လာပြီးတော့တမျှတိုက်လာတယ်ဟုတ်လားစီပွားရေးလုပ်နေတဲ့လူတွေကိုအတင်းအတမရိုက်နေပြီးတော့တမျက်တိုက်တယ်စက်ကြီးတွေကောက်တယ်ကြာလာတော့ပြည်သူကချင်ဖတ်ဖြစ်လာတယ်ပြည်သူကမုန်းလာတယ်ယွန်းရှာလာတယ်နောက်ဆုံးတော့ဘာဖြစ်လဲတခိုးတမျက်တွေဖြစ်လာတယ်အဖွဲ့စည်းတွေမဟုတ်တော့ဘူးပြည်သူတွေမဟုတ်တော့ဘူးဆိုတော့ဒီလူမျိုးအဖွဲ့စည်းတွေပြည်သူရဲ့ချင်ဖတ်တွေများလာရင်ဒီတော်လိုင်းကြီးအနေနဲ့များထိခိုက်လာမှာပဲအဲ့ဒါကြောင့်ကျွန်တော်တခြားတော်လန်ကြီးတမားတွေကိုလည်းသိစေချင်တာတခြားနယ်မြေကလူတွေကိုလည်းသိစေချင်တာပြီးသူအတွက်ပဲဖြစ်ရပြီးသူနဲ့မပါပြီးသူမပါတဲ့ဒီတော်လန်ကြီးတမားတွေပြီးသူမပါတဲ့လက်နဲ့ကြိုက်တပ်ဖွဲ့တွေအများပဲဟုတ်လားအခုခံပမြုံမှာသူတို့တပ်ပစ်ထားတဲ့လူဟာမားတယ်မားတယ်ဘာဖြစ်တယ်ညာဖြစ်တယ်ကျုပ်မပြောချင်ဘူးကျွန်တော်တို့ပြောချင်နေတာဟာချင်းလူမျိုးချင်းချင်းကျွန်တော်တို့ရူးရဓလေ့ထုံးစံတွေရမတူဘူးဆိုပေမဲ့စင်တူယူမလေးတွေပါကျွန်တော်တို့တေးပြီးရင်လူတယောက်ရဲ့အလောင်းဆိုတာဘယ်လောက်ထိအလေးထားပြီးတော့တံပူးထားတယ်လဲခမရတို့ကောင်းကောင်းသိပါလေအလောင်းလေးကိုပြန်တောင်းတာခမရတို့ချစ်ကလေးညက်ကလေးလူတတ်ပြီးတော့လူကြီးတွေဘာတိုက်ကောင်းဆောင်တွေလာပြီးတော့တောင်းတာတော့မှခမရတို့ပြန်ပြောတဲ့စကားတွေကတော်တော်လေးရိုက်ပါတယ်ချောင်းထဲမှာပြစ်လိုက်ပြီးထွက်ပြေးသွားပြီးတဲ့အစကားမျိုးမျိုးပြောတယ်ပြီးရင်အဆိုးဆုံးဟာဘာလဲဆိုတော့အောက်ချီငယ်သားတွေကတတ်ပြစ်လိုက်တာကိုခေါင်းဆောင်ကမသိဘူးလက်လုံပြီးတော့တတ်ပြစ်လိုက်တာလူလူသူမားဒီဖြစ်စေမမားဒီဖြစ်စေဘာပြစ်မှုပဲရှိနေပါစေခမည်းတော်တခြားတော်လိုင်းသမားတွေရဲ့လုံရက်တွေကြည့်လိုက်စစ်တုပ်ပဲဖြစ်သွားတဲ့တော့ကြောင့်ကိုကျွန်တော်တို့ဒါဒီနီပါကွန်ဗင်းရှင်းရစစ်တုပ်ပဲကျင်းဝတ်စစ်တုပ်ပဲဥပဒေအတိုင်းကျွန်တော်တို့အရေးယူဆောင်ရွက်မှာဖြစ်တယ်နားလဲပါနားလဲစစ်တုပ်ပအနေနဲ့ဖမ်းထားတဲ့သူတို့ကိုပြန်တတ်ဖို့ဟုတ်လားတနက်ကြိုက်ပြီးတော့တော်လာနေတဲ့စစ်ခွေးတွေကိုဖမ်းမိတာတော့မှလေလေးစားစားနဲ့သူတို့မေးချင်တယ်လို့မေးတယ်ဥပဒေအတိုင်းလုပ်တယ်ခမည်းတော်ဟာကအခုချစ်ကလေးညစ်ကလေးလို့တတ်တာတတ်တာကိုလည်းထားပါတော့အပြစ်ရှိလို့ပြစ်ခံယူတယ်လို့ပဲသဘောထားကြပါဆိုဘာဖြစ်လို့အလောင်းကိုပြန်မပေးချင်တာကျွန်တော်ပြောပြမယ်စစ်ခွေးတွေလို့ငါတို့အရင်ယွန်ရှာနေတဲ့စစ်တပ်တွေကဟာလားအာနာရှင်တွေကသူတို့တတ်ချင်တဲ့လူတတ်ပြီးရင်အလောင်းပြန်ပေးတယ်မနေ့ဖန်အလောင်းလာယူပါအလောင်းပြန်ပေးသေးတယ်ခမရတို့အဲ့ဒီအလောင်းကိုအစိမ့်စိမ့်မွမွခွေးပြီးတော့မြည်ကင်စားနေတာပါသူတို့မေးချင်တာအခုခမရတို့ပုံစံကဘာနဲ့သွားတူလဲဆိုရင်နံပါတ်၁ဒီစစ်ခွေးတွေနဲ့တပုံစံတည်းပဲ statement လက်လက်လေးတွေထုတ်ပြီးတော့လူတယောက်ကိုတတ်ချင်တဲ့အချိန်ကျရင်အကြောင်းပြချက်မျိုးမျိုးရှာပြီးတော့တတ်လိုက်တယ်စစ်ခွေးတွေလည်းဒီလူလို့တယ်လူတယောက်ကိုဖမ်းချင်ပြီးဆိုရင်ဥပဒေကြိုက်တဲ့ဟာကိုချိန်ပြီးတော့ဖမ်းလိုက်တာအဲ့ဒါကြောင့်ပြည်သူကခမရတို့ကိုယူနေတာခုခမရတို့ကိုချောက်နေရတာချစ်နေတာမဟုတ်ဘူးချောက်နေတာနံပါတ်နဲ့တည်အောင်ချတယ်အခုအထဲမှာဖြစ်ဖြစ်နေတဲ့အကြောင်းအရာတွေဘယ်သူမှမပြောရဘူးခမည်းတော်မှတနတ်ရှိတယ်ပြီးသူမှတနတ်မရှိဘူးတနတ်နဲ့ချင်းချောက်တယ်ဘာပဲလုပ်လို့ဘာပဲကျူးလွန်ကျူးလွန်ဘယ်သူမှတာမထွက်ရဘူးအပြင်မှာဘယ်သူမှမသိရဘူးအကြောက်တရားနဲ့တည်င်းကိုအောင်ချလိုက်တာ
ဒါစစ်ခွေးတို့ရဲ့လုပ်ရက်တွေခမည်းတော်တသွေးမသိကူးယူနေတာနောက်တစ်ခုက1940တုန်းကမြန်မာပြည်သူလူထုကဒီကိုလိုနီမြစ်သဖြူတွေကိုမောင်းလွန်းလို့ရွှင်ရှာလွန်းလို့ဂျပန်ကိုအားကိုးပါတယ်ဆိုမှဂျပန်ကဒီမြစ်သဖြူတွေထက်ဆိုးနေတာပူပြီးတော့ရစ်စစ်နေတာအဲ့ဒါနဲ့တူနေတာခမည်းတော်ကိုအားကိုးတကြီးနဲ့အားကိုးနေတဲ့ပြည်သူတွေအခုခမည်းတော်ကိုပူချောက်နေရတယ်ဂျပန်ဖက်စစ်တွေနဲ့တူလာတယ်ခမည်းတော်ရဲ့စောက်ကျင်တွေမြန်မာစကားပုံတစ်ခုရှိတယ်ကြားကြီးကြောက်လို့ရှင်ကြီးကိုရှင်ကြီးကြားထက်ဆိုးဟုတ်လားခမည်းတော်ကလုံးဝလုံးဝကိုအဲ့ဒါဖြစ်နေတာခမည်းတော်ကိုအားကိုးမိတဲ့ပြည်သူတွေအခုဟိုဟာလေကြောက်ရဒီဟာလေကြောက်ရခမည်းတော်ကဖက်စစ်ဂျပန်လူစောက်ကျင်မျိုးဒီစစ်ခွေးတွေရဲ့ဆက်ရိုက်လူခမည်းတော်ကြင့်ကြံလာတာပြည်သူကခမည်းတော်ကိုကြောက်နေပြီမေးကြည့်လိုက်စောက်ရဲကြောက်နေတာရက်ရွာထဲမှာခမည်းတော်ဓမြတိုက်နေတာလူအကောင်လုံးနဲ့မိတာတော့မှအတမထွက်ရဘူးအဲ့လောက်ထိကိုခမည်းတော်ကြောက်နေတာခမည်းတော်စောက်ကျင်ကအဲ့လောက်ထိရုပ်နေတာနော်ဓာတွေကိုကြောက်ပြီးလူရတာလဲဆိုတာခမည်းတော်အခုချိန်မှာအရန်တိချင်ပါပဲရန်တိချင်ပါပဲတတင်းကိုမောင်းချချင်နေတာဒါပီတူရဲ့တတ်မတော်ပီတူအားကိုးတဲ့လက်နဲ့ကြိုက်တွေမဟုတ်ဘူးစစ်ခွေးတွေထက်များကြီးများကြီးရိုက်ဆိုင်တဲ့နှိမ်ကြတယ်လူတယောက်ကိုအပြစ်ပေးတယ်တပ်ပစ်တယ်ထားပါတော့နောက်ဆုံးပိတ်ကွာအလောင်းပြန်ပေးရတယ်ဒီပီတူလူထုကိုရှင်းပြရတယ်ပီတူကအကြောက်တရားနဲ့မအုပ်ချုပ်ဘူးပီတူကိုကိုယ်ပေါ်မှာမကြောက်ဘူးခင်ဗျားတို့မှတာဝန်ရှိနေတာတကယ်တကယ်ပီတူကိုအလေးထားရပေါ့ခင်ဗျားတို့မှဒီစိတ်တွေမရှိဘူးဆိုတော့နောက်ဆုံးနေ့တော့ထပ်ပြီးတော့မေးချင်တယ်ခမရတို့ဘသူ့အတွက်လက်နဲ့ကင်နေတာတို့ခမရတို့ဘသူ့အတွက်ရက်တည်နေတာတို့ခမရတို့ရဲ့တော်ခူရတဲ့လက်နဲ့ကင်ရတဲ့အကြောင်းပြချက်ကဘာတို့အာနာရှင်ကိုတိုက်တယ်ပြောရမယ်ခမရတို့ကအာနာရှင်ထက်ပိုဆိုးနေတာခမရတို့ဘသူ့အတွက်လက်နဲ့ကင်နေတာတို့ခုကူဖြစ်ကြဒီလောက်ပဲဒီလောက်ပဲအယံကိုအယံကိုစိတ်ပြဖို့ကောင်းတယ်ဆိုတော့ဒီအကြောင်းရတွေတခြားနေပြီတခြားဒီတာကလူတွေလည်းအာတိစေခြင်းတဲ့ပြည်သူမပါဘဲနဲ့ဘဲမှမရောက်ဘူးပြည်သူကိုကြောက်တရက်နဲ့ထပ်ပြီးတော့အုပ်ချုပ်မယ်ဆိုရင်ဒီစစ်ခွေးတွေနဲ့ဘာမှမထူးချဘူးဆိုတော့တည်င်းအမောင်ချခံရတဲ့ကြောက်ကြောက်နဲ့နေရတဲ့လူတွေကူစားလက်ကျွန်တော်ပြောနေတာဆိုတော့ဒီလောက်ပါပဲအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်